กุฎกานิเกธรรมบาลทักษาละเวทมาลาชีเดกัตตกะวุฒุเลธรรมจีเตียกูจองปิ้วไปတော့พระရှင်กุรอมญะขอจาเดเตยเจตนาลุฏติบลุฏติနိုင်กะชินလို့အလွယ်တကူနဲ့မှတ်သားမိအောင်တရားကောင်းစဉ်တရားမြည်ပေးပါလေလှုပ်တင်တဲ့အလုပ်မလှုပ်တင်တဲ့အလုပ်နှိုင်းချိန်စဉ်းစားပြီးမှပြုလုပ်ဖို့ကောင်းတယ်ပြုလုပ်ဖို့တင့်တယ်ဆိုတာကိုသိနာလည်အောင်ပါလှုပ်တင်တဲ့အလုပ်နဲ့မလှုပ်တင်တဲ့အလုပ်လို့ပြောလိုက်တော့လုတ်တင်တဲ့လုတ်ဆိုတာဘလို့လုံမျိုးလေးမလုတ်တင်တဲ့လုတ်ဆိုတာဘလို့လုံမျိုးလေးလို့ဒါ ው လေးပဲဘုရားရှင်ရဲ့စကားတော်ကိုပဲဘုန်းကြီးကကိုးကားပြီးတော့ပြောပါမယ်နတ္တံကမ္မံကတံသာတုယံကတ္တာအနုတ္တပတိယံကမ္မံကျင့်မှုကိုကတ္တဝပြု၍အနုတ္တပတိနောင်တတဖံပူပန်ရ၏အလုတ်တစ်ခုကိုလှုပ်လိုက်လို့အဲ့ဒီအလုတ်ရဲ့အကျိုးရလတ်ပေါ်ထွက်လာတဲ့ချိန်ခါမှာစိတ်ဆင်းရဲစရာတွေစိတ်မကောင်းစရာတွေဝမ်းနည်းစရာတွေဖြစ်လာတယ်ဆိုရင်တဲ့ယံကမ္မံကျင့်မှုကိုကတ္တဝပြု၍အနုတ္တပတိနောင်တတဖံပူပန်ရ၏တံကမ္မံထိုမှုသည်နတ္တတုမကောင်းသည်သာလျင်သည်စိတ်ဆင်းရဲပူပန်ပြီးတော့နောင်တရစီတတ်တဲ့လုံမျိုးသည်မလောက်တင်တဲ့အလုံးမကောင်းတဲ့အလုံးလို့ဘုရားရှင်ကမိတ်တယ်နော်ဘယ်လောက်ကမလုံတင်ဘူးလေစိတ်ပူပန်ဆင်းရဲစေတဲ့အလုပ်မိမိသူတစ်ပါးနှုတ်သားတို့ဘယ်သူမှကောင်းကျိုးမပေးဘူးကိုယ်ကိုယ်တိုင်လည်းပဲစိတ်မချမ်းမသာဖြစ်ရတယ်သူလည်းပဲစိတ်မချမ်းမသာဖြစ်ရတယ်ဆိုတဲ့အလုပ်မျိုးသည်လုံတင်လားမလုံတင်ဘူးလားဒါမလုံတင်တဲ့အလုပ်ပဲတံကမ္မံထိုမှုသည်နတ္တတုမကောင်းသည်သာလျင်သည်တံကမ္မံထိုမှုကိုနကတံမပြုအပ်မပြုသင့်သည်သာလျင်သည်မလုံနဲ့တဲ့ဒီလုံမျိုးကိုဘုရားရှင်ကတားမြစ်တယ်မကောင်းတဲ့အလုပ်ပဲတဲ့မလုံပါနဲ့အဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့တနေ့တနေ့လူတိုင်းလူတိုင်းကအလုပ်မလုပ်ဘဲနဲ့မနေကြလူကြီးလူငယ်ဆင်းရဲချမ်းသာယောက်ျားမိန်းမမရွေးကိုစီကုံကအလုတ်တွေလုံနေကြတော့ဒီအလုတ်ဆိုတာဒီဘာကိုရင်ညွှန်းတယ်လဲဆိုလို့ရှိရင်ကံလို့ဘုန်းကြီးတို့ပြောမယ်ပေါ့အလုတ်ဆိုတာဘာလို့ကံဆိုတာအလုတ်ဆိုတာကံပြုလုံနေတဲ့အလုတ်တွေဒီကံယကံဝစီကံမနောကံကံသုံးပါးကံသုံးမျိုးလူတိုင်းလုပ်တဲ့အလုပ်ကအလုပ်သုံးမျိုးပေါ့လုပ်ဘယ်နှမျိုးကိုယ်နဲ့ပြုလုပ်တဲ့အလုပ်နှုတ်နဲ့ပြောဆိုတဲ့အလုပ်စိတ်နဲ့ဉာဏ်စီတဲ့အလုပ်အဲ့ဒီလိုလောက်ကိုင်းဆောင်ရွက်နေကြတဲ့အလုပ်ကိစ္စမှန်သမျှနှိုင်းချိန်စဉ်းစားပြီးမှပြုရင်အမှားအယွင်းနေလိမ့်မယ်ပေါ့မစင်မစားမစင်ခြင်းပဲနဲ့လောဘတိုက်တွန်းလို့လောဘဇောနဲ့လှုပ်လိုက်ရင်လည်းပဲမှားသွားနိုင်တယ်ပေါ့ဒေါသတွန်းအားပေးလိုက်လို့ဒေါသအလျောက်ပြုလုပ်လိုက်ရင်လည်းပဲမှားသွားတယ်မသိနားမလဲအသိဉာဏ်နေလို့လှုပ်လိုက်တာတွေလည်းပဲအမှားတွေဖြစ်တယ်ဒီတော့ကလှုပ်သင့်မလှုပ်သင့်ဆိုတာကိုနိုင်ချေစဉ်းစားတဲ့ပညာမလိုဘူးလားဘာလိုတော့
ပညာလိုတယ်အသိဉာဏ်လိုတယ်ဒီအသိဉာဏ်လေးခေါင်းကြီးတို့ပြိဿတ်ကိုပေးလိုက်ခြင်းလို့အမြတ်စွာဘုရားရဲ့စကားတော့ခေါင်းကြီးအရင်ဆုံးကိုးကားပြီးတော့ပြောတာဘုရားရှင်ကိုရမြတ်ကြီးသာဝတ္ထိပြည်စေတော်ကျောင်းတိုင်မှာသတင်းသုံးတဲ့အချိန်ဘုသူ့ကိုအကြောင်းပြုပြီးတော့ဟောတဲ့တရားဒေသနာလေးဆိုလို့ရှိရင်သာဝတ္ထိမြို့အပြင်သားအလေသမားကြီးတဦးကိုကြောင်းပြုဟောတဲ့တရားလေယံလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့လေသမားကြီးတယောက်ပေါ့တမန်နေတဲ့လေသမားသာဝတိပြည်ကလေသမားမုံရွာကလေသမားတွေတော့မဟုတ်ဘူးเนาะသာဝတိကဒီသာဝတိမှာနေတဲ့လေသမားကြီးတယောက်ကသူ့အလုံးသူ့လုံနေတာပဲသူ့လေထဲမှာလက်ထွန်းနေတယ်ဒါပေမဲ့လို့နေရင်ထိုင်ရင်နဲ့သူ့မှာဒုက္ခရောက်တော့မယ်ပြဿနာတွေဖြစ်တော့မယ်ဖန်ဆီးချုံနှောင်ခံရတော့မယ်အဲ့ဒါကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကသိတယ်ဘုရားမြတ်စွာတို့ရဲ့ထုံးတန်းစင်လာဖို့မနှစ်စိုးသောအယုန်တက္ကဇအချိန်ဟုတ်ပြီတတ္တလောကမှာဘသူကိုချွေချွတ်ရရင်ကောင်းမလဲကျွတ်တန်းဝင်မဲ့သူတွေဘသူရှိသလဲလို့သတ်မညုတ်တချွင်ကြတော့ ਨੇ ကြည့်တဲ့ထုံတန်းစင်လာပေါ့ဒါနေ့စဉ်နေ့တိုင်းလို့လို့မြတ်စွာဘုရားဒီနေ့ဘသူတရားဟောရင်ကောင်းမလဲဘသူကိုတရားဟောရမလဲတရားသမားဟောကြားလိုက်ရင်ဘသူကြွ့မလဲပေါ့ဘသူတရားရမလဲပေါ့အမြဲတမ်းကြည်ပြီးမှဟောတယ်အဲ့ဒီနေ့မှာဗုဒ္ဓမြတ်စွာရဲ့ရွှေဉံတော်ကွန်ရက်မှာထင်လာတာကလေသမားကြီးတယောက်သာဝတိမြို့ရဲ့အပြင်ဘက်မှာလေယံလုပ်ငန်းနဲ့သမွေးဝမ်းကြောင်းပြုနေတဲ့လေသမားကြီးတယောက်ဘာကြောင့်ကိစ္စများရှိလို့လဲလို့နှလုံးသွင်းဆင်ခြင်ကြည့်လိုက်တဲ့အခါကျတော့ဒီလေသမားကြီးသည်ဒီနေ့ဒုက္ခရောက်ဖန်စီခံရမယ်ချုံနှောင်ခံရမယ်နှိပ်စက်ခံရမယ်ဒါပေမဲ့လို့သူ့မှာသောတပတိမဉ္ဇဉ်ဘုံဉ္ဇဉ်ကိုရနိုင်တဲ့ပါရမီဓာတ်ခံကုသိုလ်ကံကရှိတယ်လို့ဘုရားမြတ်စွာတွေ့တယ်တရားလေးရမယ်ပေါ့သောတပန်လေးဖြစ်မယ်ပေါ့သောတပန်မဖြစ်ခင်မှာအကုသိုလ်တွေအကျိုးပေးပြီးတော့ဒုက္ခမျိုးစုံကြုံအောင်မယ်ဆိုတာသိတဲ့အတွက်ကြောင့်မို့လို့ကေတင်အောင်မှပဲစောက်ရှောက်အောင်မှပဲလို့မြတ်စွာဘုရားနှလုံးသွင်းနှလုံးသွင်းရတဲ့အကြောင်းရင်းကသဝတိမျိုးအပြင်ဘက်ကအုပ်စုလိုက်ခိုးဝှက်တတ်တဲ့တခုတည်းများလေအများကြီးပေါ့သူတို့ကအင်းနဲ့အားနဲ့ဒီသခိုးတမရတွေကသဝတိမြို့လေးကိုမြို့ရဲ့ရေစိုးမြောင်းရေနှုတ်မြောင်းကနေပြီးတော့အထဲဝင်နေမြို့လေးရောက်တဲ့အခါတတိတယောက်ရဲ့အိမ်ကိုအောက်ကနေပြီးတော့ဥမင်လိုင်ကောင်းတူးပြီးတော့အထဲကိုဝင်သွားတယ်အိမ်ကားတွေလည်းမဖြစ်ဘူးခြံကားတွေလည်းမဖြစ်ဘူးစီယိုရဲ့အပြင်ဘက်ခန်းလန်းလန်းကနေပြီးတော့အင်းနဲ့အားနဲ့ရေကြီးကိုတူးလိုက်တွင်းတွင်းနဲ့လိုင်ကောင်းဖြစ်လိုင်ကောင်းကနေပြီးတော့အထင်းဝင်သွားလိုက်တာအင်းနဲ့ရောက်ပြီအင်းထဲမှာရှိတဲ့စိန်ရွှေငွေယတနာဥစ္စာငွေကြီးတွေစိတ်တလောက်စိတ်တိုင်းကြယူပြီးတဲ့အချိန်ခါမှာလွတ်လွတ်ကျွတ်ကျွတ်ပဲသူတို့ပြန်ထွက်လာကြကြည့်ရတာအရှင်နေရှိပုံမရဘူးကွာဘယ်သူမှလည်းမသိလိုက်ဘူးပေါဝန်ကျင်လေမသိလိုက်အောင်းအောင်မြင်မြင်ပဲခိုးဝှက်ပြီးတော့ယူလာခဲ့တဲ့ဥစ္စာပစ္စည်းတွေတပွိတပက်ကြီးနဲ့တယောက်တထုပ်စီနဲ့ပေါ့ပြန်လာကြတဲ့အခါလာလန်းတိုင်းပဲမြို့တကားမြို့ရဲ့စီယိုရောက်တဲ့အခါမှာရေနှုတ်မြောင်းကနေပြီးတော့တခါအပြင်ဘက်ကိုထွက်အဲ့ဒီရေနှုတ်မြောင်းတိုင်းရှောက်လာတဲ့လမ်းသည်ဘယ်ကိုရောက်တလဲဆိုတော့လေသမားကြီး
လဲလုံးနေတဲ့လဲကွင်းကြည်ဖြစ်ပုံကတခိုးရင်လာတဲ့လမ်းကြောင်းကလဲသမားရဲ့လဲကွင်းနဲ့ရောက်လာအုပ်စုတဲကတခိုးတယောက်ကဘုန်းကြီးတို့တခိုးလက်ကသူ့ဘက်လူပေါ့သူကသူများထက်ကိုပိုရခြင်းလို့ခိုးယူလာဝှက်ယူလာတဲ့ယတနာတွေအများကြီးလိုခြင်းလို့နော်အထုံနှစ်ထုပ်သုံးထုပ်ကိုယူပြီးတော့သူကအလစ်သုပ်ပြီးတော့တခါထွက်ပြေးပြင်းရင်နှွားရင်နဲ့သူယူသွားတဲ့အထုပ်ထဲကယတနာထုပ်တစ်ထုပ်ကကြက်ကြံရစ်ခဲ့တာတဲ့ခုနကလယ်သမားကြီးလယ်လုတ်တဲ့နားမှာယတနာထုပ်ကကြံခဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးမနဲ့စိုးစောအရှင်အနန္ဒကိုတော်မြတ်ကိုခေါ်ပြီးတော့ဇင်းညာကြွလေသမားကြီးအလုလုနေတဲ့ဒီလက်ကွင်းနဲ့ကြွသွားတယ်ယတနာတုတ်ကြားခဲ့တဲ့နေရာတဲ့တဲ့ဘုရားရှင်ကြွသွားတယ်ရောက်တဲ့အခါအရှင်အနန္ဒကိုတော်မြတ်ကိုညွန်ပြပတ္တအနန္ဒာအတိဝိသောအနန္ဒအနန္ဒတွင်သင်သည်အာတိဝိသောအစိတ်ပြင်းထန်တဲ့မွေကိုပတ်သမြင်ပါဤလောအနန္ဒာတဲ့ဟိုမှာကြည့်လိုက်စမ်းပါအစိတ်ပြင်းတဲ့မွေကိုမြင်သလားစိတ်ပြင်းတဲ့မွေကိုမြင်သလားလို့ဘုရားရှင်ကမေးတော့ပတ်သမိဗန္တိဂောရဝိသောဗန္တိဘုံတော်ကြည်တော်မူသောမြတ်စွာဘုရားကောရဝိသောကျန်တဲ့အစိတ်ရှိတဲ့မွေကိုပတ်သမိမြင်တွေ့ပါれမြတ်စွာဘုရားမြင်ပါれမြတ်စွာဘုရားစိတ်ပြင်းတဲ့မွေပါပဲဘုရားရှင်နဲ့ရှင်အနန္ဒကိုတော်မြတ်အပြန်လှန်ပြောကြတဲ့စကားယတနာဒုက္ခညွန်ပြကဘုရားရှင်ကမေးတယ်အနန္ဒစိတ်ပြင်းတဲ့မွေလို့ညွန်ပြတယ်ရှင်အနန္ဒကိုရောင်မြတ်လည်းဟုတ်ပါတယ်မြတ်စွာဘုရားအစိတ်ပြင်းတဲ့မွေပါပဲကဲမြတ်စွာဘုရားညွန်ပြတာဒီတကယ်အစိတ်ပြင်းတဲ့မွေလားယတနာထုတ်လားယတနာထုတ်ကိုဘုရားရှင်ကဘယ်လိုမိတ်လဲအစိတ်ပြင်းတဲ့မွေနည်းနည်းလေးစဉ်းစားကြည့်လိုက်ပေါ့ဘုရားယဟန္တာတို့ရဲ့အမြင်နဲ့သမလူတွေရဲ့အမြင်တစ်ခါတည်းရန်ကြလို့ရှိရင်အကွာကြီးกว่าတယ်ဘုန်းကြီးတို့စိမ့်ရွှေယတနာဥစ္စာပစ္စည်းကိုသမလူတွေကအလွန်နှက်သက်တယ်အလွန်မြတ်နိုးတယ်လိုလဲလိုခြင်းလဲနှက်လဲနှက်သက်တယ်တက်လဲတက်မှတ်တယ်ဒါပေမဲ့သူတော်ကောင်းတွေအမြင်ကြတော့ဒီဥစ္စာယတနာကိုဥစ္စာယတနာလို့မမြင်ဘူးဘလို့မြင်တော့အစိတ်ပြင်းတဲ့မွေမြင်ရင်တူလားခဘုန်းကြီးတို့ပြိဿလက်ဘင်းမှာဆွဲထားတာဘာဆွဲထားယတနာလားအစိတ်ပြင်းတဲ့မွေလားလက်ကောက်မှာလက်ကောက်ဘုံမှာပတ်ထားတာဘာတော့ယတနာလားအစိတ်ပြင်းတဲ့မွေလားအစိတ်ပြင်းတဲ့မွေဆိုလို့ရှိရင်လက်ဘင်းမှာလည်းဆွဲမှာမဟုတ်ဘူးနားမှာလည်းပဲကတ်ထားမှာမဟုတ်ဘူးเนาะအခုရှေ့မှာဘုန်းကြီးတို့ပြိဿရဲ့ရှေ့မှာအစိတ်ပြင်းတဲ့မွေတကောင်ဒီတမိုင်ုံနဲ့ဝင်လာပြီဆိုလို့ရှိရင်ဘယ်လိုလုပ်ဘယ်လိုလုပ်ဘုတ်ကနဲ့ဒီကြားတဲ့ကိုတရားနာပြိဿကြားတဲ့ကိုအစိတ်ပြင်းတဲ့မွေတကောင်ကြာလာပြီဆိုလို့ရှိရင်ဘာလုပ်မဖမ်းမိသတ်ကဲတကယ်လို့သာဘုန်းကြီးတို့မွေအစားယတနာထုတ်ကြာလာရောဘာလုပ်ဘာလို့မှာဘိုင်းလို့မှာကဲမွေဆိုလို့ရှိရင်လို့မလားမွေဆိုလို့ရှိရင်လို့မှာမဟုတ်အစိတ်ပြင်းတဲ့မွေဆိုလို့ရှိရင်အနာကမလားအနာကကောခံမှာမခံဘူးဘိုင်းလို့အနာကမခံသလဲအထိအတွေ့ကင်တွေမလုတ်သလဲဆိုရင်အစိတ်ပြင်းလို့စိတ်ပြင်းတယ်မွေကြိုက်လို့ရှိရင်မွေစိတ်တက်ရင်ဒုက္ခရောက်မယ်ဆင်းရဲမယ်နာမယ်ကျင်မယ်
သိခြင်းပျက်စီးတဲ့အထီးကိုဖြစ်မယ်လို့သိထားတဲ့အတွက်ကြောင့်မို့လို့ကဲအနည်းကပ်ပြီးတော့နေမှာလားဝဝရရှောင်းယတနာကြတော့ဘယ်လိုသဘောထားရလေကောင်းလေပဲပေါ့နော်ရလေလိုချင်သေးပဲပေါ့ဖြစ်နိုင်လို့ရှိရင်ကိုယ်အိပ်ရပေးတော့မှထားပြီးတော့အိပ်ချင်သေးကိုယ်နဲ့မကွာတော့မှဆုတ်ကင်ပြီးတော့တင်းနာချင်သေးအမြင်ချင်းမတူတာကိုပြောတာအခုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးညွန်ပြနေတဲ့နေရာဘာလို့ပြနေတာလို့တခိုးကြကြံခဲ့တဲ့ယတနာတုတ်ယတနာတုတ်ကိုဘုရားရှင်ကအာနန္ဒာတဲ့အစိတ်ပြင်းတဲ့မွေမြင်သလားမြတ်စွာဘုရားအစိတ်ပြင်းတဲ့မွေမြင်ပါတယ်ဘုရားဘုရားရှင်ကသိတယ်နော်ဒီယတနာတုတ်ကြောင့်ဖြစ်လာမဲ့အကျိုးဆက်တွေသည်မကောင်းကျိုးတွေဖြစ်တော့မယ်ဒုက္ခတွေဖြစ်တော့မယ်ဒီယတနာဒုက္ခနဲ့ဆက်ဆက်ပြီးတော့အာလုံးစိတ်ဆင်းရဲကိုဆင်းရဲတွေဖြစ်ကြတော့မယ်ဆိုတာကိုသိလို့ဘုရားရှင်ကပြောတော့အစိတ်ပြင်းတဲ့မွေလို့ပြောတယ်အရှင်အနန္ဒကိုတော်မြတ်ကလည်းပဲမှန်ပါတယ်ဘုရားကာမဂုဏ်ရဲ့သဘောတည်ဘုန်းကြီးတို့တကယ်ကြည့်လို့ရှိရင်နစ်သက်เสียတက်မဲ့เสียဆွဲလန်းเสียလို့ထင်ရပေမဲ့လို့ကောင်းကျိုးပေးလားဒုက္ခပေးလားတော်တော်ကောင်းနေမြင်ကဒုက္ခပေးတယ်လို့မြင်တယ်။သာမန်လူတွေကတော့ဖြစ်ကောင်းကျိုးပေးတယ်လို့မြင်တယ်။တော်တော်ကောင်းတွေကမလိုချင်ဘူး။သာမန်လူတွေကလိုချင်တယ်။အဲ့ဒီစကားလေသမိုင်းကြဘာမှမဝယ်ဘူးသူနွားတရှင်နဲ့လဲထွန်နေတာလည်းပဲအနီးနားမှာဘုရားရှင်နဲ့အရှင်အနန္ဒကိုရောမြတ်အပြန်လန်ပြောနေကြတဲ့စကားကိုကြားလဲကြားတယ်မြင်လဲမြင်တယ်အနန္ဒအစိတ်ပြင်းတဲ့မျိုးမြင်သလားမြတ်စွာဘုရားမြင်ပါတယ်လေသမိုင်းကအောင်းအောင်းနေသူ့လေခွက်ထဲမှာသူလုတ်ကင်စားလာတာကြာလှပြီနှစ်ပေါင်းများစွာထွန်ရက်လုတ်ကင်စားနေတာဒီလေခွက်ထဲမှာအစိတ်ပြင်းတဲ့မျိုးဆိုတာတခါမှမတွေ့ဘူးတခေါင်မှမတွေ့ဘူးဘုရားရှင်ကိုယ်တော်မြတ်ကြီးစောစောစီးစီးလက်ခွင်းနဲ့ကြွလာတော်မူတာကိုလည်းပဲအံ့ဩနေအခုပြောတဲ့စကားကလည်းပဲထူးဆန်းနေတယ်ပေါ့ဘုရားရှင်နဲ့အရှင်အနန္ဒာတို့ကြွသွားတဲ့အချိန်ခါမှာခုနကအပြန်အလှန်စကားပြောကြတဲ့နေရာလေးကိုသွားကြည့်တယ်ဘာမှလည်းအစိတ်ပြင်းတဲ့မွေးအမတန်စိတ်ပြင်းတဲ့မွေးဆိုတာဘာလို့ပြောသလဲဆိုပြီးတော့သူသွားကြည့်တဲ့အခါကျတော့ဘာမြင်တော့မွေးကိုမြင်လာလားယတနာတို့မြင်လားထင်တာကဘာထင်တာယတနာတို့လို့ထင်တာလားမထင်ဘူးဘုရားရှင်ပြောသွားတာလေးပဲယတနာတို့လို့ပြောသွားတာဘလို့ပြောသွားအစိတ်ပြင်းတဲ့မွေလို့ပြောသွားတယ်သူကြည့်လိုက်တဲ့အခါကျတော့ယတနာတို့ကြီးဖြစ်တယ်နော်ကြည့်လိုက်တဲ့အခါကျတော့လက်ကောက်တွေလက်စွပ်တွေဆွဲကြိုးတွေစိတ်နေရွှေတွေပေါ့ငွေတွေကြေးတွေလည်းပဲအများကြီးဟာယတနာတုတ်ကြီးအစိတ်ပြင်းတဲ့မွေမဟုတ်ပါဘူးယတနာတုတ်ကြီးပဲဆိုပြီးတော့ဝမ်းသာအားရနဲ့ကောက်ယူလိုက်ကံကောင်းလိုက်တာပေါ့လေသမားကြီးကံကောင်းလားကံဆိုးလားဟမ်အခုလက်တလောကံကောင်းလားကံဆိုးလားကဲယတနာတုတ်ကြီးတွေ့တာကံဆိုးတယ်လို့ခွန်ကြီးတို့ပြိတ္တကြီးပြောလို့ရလားပြောလို့မရဘူးအခုသူရနေတာသည်တွေးလိုက်တာသည်အလွန်အဖို့တန်တဲ့ယတနာတို့တသက်လုံးလေလုတ်ပြီးတော့စုလဲပဲဒီလောက်တော့မစုမနိုင်မရနိုင်ဘူးမြောက်များစွာတန်ဖိုးရှိတဲ့ယတနာတို့ကြီးတွေးတဲ့ခါကျတော့ဒီပစ္စည်းတွေငါတွေးပြီးငါပိုင်နေဆိုပြီးတော့လိုချင်တဲ့စိတ်ဖြစ်တယ်ဒီပိုင်ရှင်ရှိလားပိုင်ရှင်မရှိဘူးသူခိုးလာတာရောဟုတ်လားသူခိုးလာတာလည်းမဟုတ်ဘူးသူကနဲ့သူလေတော့တဲ့သူလေထွန်နေတာပဲသူ့လေထဲမှာယတနာတွေရောက်နေသူများပစ္စည်းလားသူပစ္စည်းလားကဲဘယ်သူပစ္စည်းတော့ဟာဒါလေးကတော့မှန်အောင်မပြောနိုင်ဘူးဘယ်သူပစ္စည်းတော့သူပစ္စည်းမဟုတ်ဘူးတော့ပိုင်ရှင်မရှိတာမှန်တော့လေပဲသူပိုင်တဲ့ပစ္စည်းဟုတ်ရဲ့လား
ူပိုင်တဲ့ပစ္စည်းမဟုတ်ဘူးသူပစ္စည်းမဟုတ်ဘူးဒါကိုလိုချင်တယ်ငါပွပြီကံကောင်းပြီစင်ပြေပြီပေါ့ဝါသာအာရနဲ့အဲ့ဒီအထုပ်ကြီးကောက်ယူပြီးတော့တော့ကြလူတွေမြင်အောင်မယ်အနီနာလေသမားတွေပေါင်းသိမိတ်ဆွေတွေလာတဲ့ခါကျရင်တွေ့သွားအောင်မယ်ဘယ်သူမှမတွေ့အောင်မမြင်အောင်လုံခြုံတဲ့နေရာမှာဖွဲ့ထားအောင်မှသိမ်းထားအောင်မှဆိုပြီးတော့လေကွင်းရဲ့အစွန်အပြားခြုံပုတ်နားလေးကိုသွားပြီးတော့အဲ့မှာတေးသေးချာချာမြေကြီးကျဉ်တူးပြီးတော့တွင်တူးပြီးတော့မြုပ်ထားလိုက်ဘောနေမြေကြီးတွေပါနေနဲ့တေးသေးချာပြန်အုပ်ပြီးတော့ဖွဲ့ထားလိုက်စိတ်ကူးရင်ပဲပေါ့ဒီလောက်များတဲ့ဥစ္စာပစ္စည်းတွေဘာလုပ်လိုက်မလဲဘလို့သုံးလိုက်မလဲချမ်းသာပြီပေါ့လိုချင်တာတွေဝယ်လိုက်မလဲပေါ့ကဲအဲ့ဒီအတွင်းနဲ့လေထွန်နေတဲ့ချိန်ခါမှာပဲဥစ္စာတို့ပြောင်းလို့ပစ္စည်းဥစ္စာတွေခိုးခံရလို့လုံချုံရေးတွေပါတွေတိုင်လိုက်တော့အင်ရှင်ကတိုင်တဲ့ခါကျတော့စုံစမ်းစစ်ဆေးတဲ့သူတွေကလိုက်ရှာကြချီရခံပြီးတော့ရှာလာတယ်။အိမ်ကနေပြီးတော့ဘလိုများယူသွားလဲ။ဥမင်လိုင်ကောင်တူးယူသွားတယ်။ဥမင်လိုင်ကောင်ကနေပဲသွားတော့မြို့ရိုးရင်းနှုံမြောင်းကိုချီရတွေတွေ့။အာရင်းနှုံမြောင်းမှာချီရတွေ့တယ်ဆိုတော့ဒီရင်းမြောင်းတွေကနေပြီးတော့ထွက်သွားတာပဲဖြစ်မယ်ပေါ့။အပြင်ဘက်ကြည့်တော့လည်းဟုတ်တယ်။မြောင်းတွေကနေတက်လာတော့ရှင်နေဘွက်တီရည်တွေနဲ့တက်ပင်နဲ့ပါရင်နင်းလာတဲ့အုတ်စုလိုက်ကြီးဆိုတော့ခြေအားထင်းကနေဖြစ်ခြေအားခံပြီးတော့လိုက်လာရင်လိုက်လာရင်နဲ့တဖွဲ့ကတခြားဘက်ကိုထွက်သွားတယ်ခြေအားတချောင်းကလက်ခွင်းထဲကိုရောက်လာတယ်လက်ခွင်းထဲရောက်လာတော့လက်ခွင်းထဲမှာဘသူရှိလဲကြည့်ပေါ့ဘသူရှိတော့လက်သမားရှိဘာလုပ်နေတော့လက်ထွန်နေတယ်လေသမားကြီးကိုတွေ့တဲ့အခါကျတော့ဒီလူလားမသိဘူးဆိုပြီးတော့မသင်ငါစိတ်တွေဖြစ်ကြခြေရာသူ့စီကိုတန်းတန်းကြီးရောက်နေတဲ့တဲ့ကြီးရောက်နေဒါပေမဲ့လေသမားကြီးသည်ယူသားဖြောင့်မတ်တဲ့သူဒီအမှုဒီကိစ္စမှာပါရဲ့လားဆိုင်ကောဆိုင်လားဘာမှမဆိုင်ဘူးသူခင်ဗျာသူကလည်းသူမနဲ့စောစောထခါတိုင်းလိုပဲလေရဲဆင်းပြီးတော့လေထွန်နေတာယူယူသားသားလုတ်ကင်ပြီးတော့စားနေတာအမှုကပက်ချင်တော့ရောက်လာပြီးခြေအားကြီးကသူ့စီကိုတဲ့တဲ့ရောက်စောစောကယတနာတို့ချတဲ့နေရာမှာခြေအားမြင်းနေမသိငါ့ညသခိုးကလေသမားရောင်ဆောင်နေတာလားမသိဘူးဆိုပြီးတော့ဖမ်းကြစီးကြမေးကြညံကြအနည်းနာမှလည်းပဲဘာများတွေ့မလဲလို့လိုက်ရှာကြတဲ့အခါကျတော့ခြေရာတစ်ခုထပ်တွေ့လေသမားရဲ့ခြေရာပေါ့ခုနချုံပုတ်အောက်ထဲကိုသွားတဲ့ခြေရာအဲ့ဒီခြေရာကိုခံပြီးတော့လိုက်ရှာသွားတဲ့အခါကျတော့ချုံပုတ်အောက်မှာမြေတူးပြီးတော့မြုပ်ထားတဲ့ယတနာတုပ်တွေ့သွားပြီဘသူခြေရာလေသမားခြေရာခြေရာအဆုံးမှာဘာတွေ့တော့ယတနာတုပ်ကြီးတွေ့တယ်ဆိုတော့ဒီယတနာတုပ်သည်ခုနကအိမ်ကနေပြီးတော့လာတဲ့ခြေရံနဲ့ဆက်ဆက်ကြည့်လိုက်တဲ့အခါကျတော့သူခိုးတာပဲဖြစ်မယ်ဒီလေသမားညခိုးလာပြီးတော့ခုမှဟန်ဆောင်ပန်ဆောင်နဲ့လေထွန်ကြီးအောင်ဆောင်းနေတာဖြစ်မယ်ဆိုပြီးတော့လက်ဘူးလက်ကြမိပြီပေါ့နော်ပစ္စည်းလည်းမိတယ်လူလည်းတွေ့ပစ္စည်းလည်းရပြီတရားခံလည်းမိပြီဆိုပြီးတော့လက်ပြန်ကြိုးတုပ်ဖန်စီပြီးတော့ขอทวาจพังขอทวาพี่อำมันตะเกะสรุษิดีหมุดีกฤษะติดีเลตมะเนสายล่ะณีถ่ายเนี่ยบ่อยินโนปริตัยิก้องจุยาล่ะทุกข์ยะคุณะเนี่ยนี่ตูเปียวณีดิเนาะซอซอเลี้ยงอ่ะนี่ยตนะโลจี้ด้วยแต่คามาวัตตะอายะเนี่ยงาจี้บวาพี่งาช้ำตาพี่ตะตะลงต้มมกုံซ้วยมกုံอองဥစ္စာပစ္စည်းတွေတော့ငံရပြီဆိုပြီးတော့ဝမ်းသာနေတဲ့လေသမားအခုပါဖြစ်တော့ဝမ်းနေနေရတဲ့လူလောကမှာဖြစ်တတ်တဲ့သဘောပေါ့နော်တခါတည်းကြလို့ရှိရင်ဘုန်းကြီးတို့ကံကောင်းမလို့လို့နဲ့ကံဆိုးတယ်
ကံကောင်းမလို့လို့နဲ့ကံဆိုးတာလည်းရှိတခါတရံကြလို့ရှိရင်ကံဆိုးမလို့လို့နဲ့ကံကောင်းသွားတာလည်းပဲမရှိဘူးလားဟာငါကံကောင်းတယ်ဗောလေသမားကြီးဝတ်တာနေတယ်အခုဘာဖြစ်ပြန်ကံဆိုးပြန်အဲ့တော့ကံကောင်းနဲ့ကံဆိုးဆိုတာဒီလူတစ်ယောက်မှာနှစ်မျိုးစလုံးရှိတယ်ဘိုင်းတော့လူဆိုတာဒီအကောင်းအဆိုးနှစ်မျိုးစလုံးမရောဘူးလားဘာဖြစ်လို့ရောတယ်လဲမိုးလင်းကနေမိုးချုပ်ခွင်းတို့ပြုတ်ခဲ့လုတ်ခဲ့တဲ့ကံတွေကိုပြန်ကြည့်ပေါ့မနေ့ကနေခုချိန်ထိတင်တနေတာကာလမှာလှုပ်ထားတာကိုပဲမှတ်မိသလောက်လေးပြန်ကြည့်လိုက်လို့ရှိရင်ကုသိုလ်ဆိုတဲ့ကံကောင်းတွေလည်းပဲမပါဘူးလားကဲအကုသိုလ်ဆိုတဲ့ကံဆိုးတွေလည်းမပါဘူးလားအမျိုးမျိုးပါတယ်နော်အာဒီနေ့တော့ဖြစ်ငါတို့ကုသိုလ်ကြီးပဲအချိန်ပြည့်ရတယ်အာဒီနေ့ကတော့ဖြစ်သူအကုသိုလ်ကြီးပဲအချိန်ပြည့်ရတယ်ဆိုပြီးတော့ဒီလိုသီးသန့်ဖြစ်တဲ့နေ့ရက်တရားနေတဏိတကာလအတွင်းမှာကုသိုလ်လည်းဖြစ်တဲ့ခါဖြစ်အကုသိုလ်လည်းဖြစ်တဲ့ခါဖြစ်ကဲဖြစ်များတာနဲ့ဖြစ်နေတာပဲကြွားလိုက်မယ်ပေါ့ဒီတော့ကံကောင်းကံဆိုးအမျိုးမျိုးရှိတဲ့အတွက်ကြောင့်မို့လို့အကျိုးပေးသည်လည်းပဲအမျိုးမျိုးဖုံဖုံလာတယ်ကောင်းတဲ့ကံကိုပြုမယ်ဆိုရင်ကောင်းကျိုးချမ်းသာတွေရပါလိမ့်မယ်ကုသိုလ်ကံသည်ကောင်းကျိုးကိုပေးတယ်မကောင်းတဲ့ကံကိုပြုရင်မကောင်းကျိုးကိုရလိမ့်မယ်အကုသိုလ်ကံသည်ဆိုးကျိုးကိုပေးတယ်အခုထင်ရှားပဲပေါ့ဒီတဏိတာကာလဒီခဏအတွင်းမှာသာကြည့်လိုက်လို့ရှိရင်လေသမားကြီးရဲ့ကံကောင်းတဲ့ကံလည်းရှိနေတယ်မကောင်းတဲ့ကံလည်းရှိနေတယ်ကံကောင်းတစ်ခါကံဆိုးတစ်လက်နေ့စဉ်နေ့တိုင်းဘဝတိုင်းဘဝတိုင်းမှာကြုံကြတယ်အဲ့ဒါကိုဘုန်းကြီးတို့ပြိဿကြီးဘာခေါ်လဲဆိုလို့ရှိရင်လောကဓမ္မလောကဓာန်လို့ခေါ်တယ်ဘာခေါ်တော့လောကဓာန်လောကဓာန်လောကဓာန်လို့သုံးသုံးနေတာဘာတော့ကံကောင်းကံဆိုးတလှစ်စီတလှစ်စီတကြိမ်စီတကြိမ်စီကြိမ်ဖန်များစွာလှည့်ပတ်ပြီးတော့ဝင်နေတာကိုလောကဓမ္မလောကဓာန်တရားလေသမားကြီးဒီခုချိန်ခုကာမစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်နေပါပြီဒီယရဏတုတ်သည်သူခိုးခွဲ့လူရဲတိုက်ခိုက်လာတာမဟုတ်ပါဘူးသူအနေနဲ့ကြည့်ရင်တော့ဖြစ်ယိုယိုသားသားလောက်ကင်စားနေတယ်ဘသူကမှသွားပြီးတော့စော်ကားတာလည်းမဟုတ်ဘူးဘသူစီကမှလူလာတာလည်းမဟုတ်သူ့နေရာမှာသူသူ့လေလေးသူလုံးပြီးတော့ယိုယိုသားသားလောက်ကင်စားနေတာဟောဒီယရဏဒုတ်တိတဲ့သူထံကိုအလိုအလျောက်ရောက်လာခဲ့တာကဲသူရှာလို့ရောက်လာတာကောဟုတ်လားသူရှာလို့ရောက်လာတာလည်းမဟုတ်ဘူးသူခိုးခဲ့တာလည်းမဟုတ်လာပါလာပါလို့သူတောင်းတနေတာလည်းမဟုတ်ဘူးကဲရောက်လာပြီးတဲ့အချိန်ကမှသူကိုယ်တည်းဒုက္ခပေးနေပြီပြောမယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့သူလိုချင်မှုကြောင့်သူဒုက္ခရောက်တယ်လို့တော့ပြောလို့ရတယ်ပေါ့ဒီပစ္စည်းဒီဥစ္စာဒီပိုင်ရှင်ရှိမှာပဲပိုင်ရှင်ရှိရင်တကယ်တမ်းဆိုလို့ရှိရင်ပိုင်ရှင်ကိုရှာဖွေပြီးတော့ဥစ္စာပစ္စည်းပိုင်ရှင်အစစ်အမှန်လက်ထဲပြန်အပ်မယ်ဆိုလို့ရှိရင်တော့ဖြစ်ဘုန်းကြီးတို့ဒီလိုဒုက္ခမျိုးကြုံမှမလားကြုံဘူးပိုင်ရှင်ရှာပြီးတော့အလိုက်လို့ရှိရင်တော့ဒုက္ခရောက်မှာမဟုတ်ဘာကြောင့်သူဒုက္ခရောက်သွားသလဲသူ့လောဘကြောင့်ဒုက္ခရောက်ဟာငါတော့ပွားပြီငါတော့ချမ်းသာပြီအလကားရတာပဲဆိုပြီးတော့လိုချင်စိတ်နဲ့ယူလိုက်တယ်သွားပြီးတော့ဖွက်ထားလိုက်တယ်သွားပြီးတော့သိမ်းထားလိုက်တယ်ဆိုတော့ဒီချီရလက်ရာတွေသည်သူ့ချီရလက်ရာတွေဆိုတော့သူညင်းလို့ရသေးလားဘသူကဒုက္ခပေးလို့သူလောဘကသူဒုက္ခပေးလောကမှာဘုန်းကြီးတို့ဒုက္ခပေးတဲ့တရား၃မျိုးပဲလောကကြီးကိုနှိပ်စက်နေတဲ့တရားသည်၃ခုပဲရှိတယ်လောဘကြောက်လဲဒုက္ခရောက်ဒေါသကြောက်လဲပဲလူအများဒုက္ခရောက်ကြမောဟကြောက်လဲပဲလူအများဒုက္ခရောက်လောဘဒေါသမောဟဆိုတဲ့အကုသိုလ်ကံတွေသည်လှုပ်တဲ့နဲ့ကံလားမလှုပ်တဲ့နဲ့ကံလားလုတ်တင်တဲ့အလုတ်လားမလုတ်တင်တဲ့အလုတ်လားမလုတ်တင်တဲ့အလုတ်ကိုလုံရင်ဘာရ
Anudabadi naunadapam pubanyai. Yada atumukho rodang vipakampati tewedi. Arimalautine loka kaunjo chandago mapinai bu sojo dokari pibalai me. Dokha pilare jingama myeye yosi jaya balai me. Makaunjo go pyeposilai me. Lobane lolaite loka lebe. Nyayi jaya ngujuya. Dodane lomide loka lebe poino naunayare chingha jalu shiye. Sisiye ko siye pshiya. Dinyane lo moha leya pyumide. Makaunhu kandhi lebe siye doka go pyeposire. Lerama bahama matanai. Noktuma bahama lebe akuziya mshi. Pankhaya vizolushin tonzan daimbo poino. Tūrāri, tāunāri, lābībā. Siddhāri, mīrāri, lābībā. Mēdā kūmau nā, kūrē mau nā mī. Mayāyī tūtāṁ nīsēpā. Yāyī nēpā. Kā āyīrā lēpē vāyīnā parītāyī, tū mahu bā būlū pio yūmā dābā. Pio ziā shīrā. Sīnye tālī. Padūmā āko ziā lēm shī. No? Tuma ba oza ba ana ba ba wamale, mishi. Maho ba bulo piyodo lebe, padu gama, mayungu. Mayungu na insiya lebe, tuma lepu lecia, tu chiya le yane da kwa, yalna doji, matu yao la. Nyelo ya de la. Nyelo me yao. Yada ma si siya ku siya pchilai da. Nga lo jemu le daku. Takana li pchilai da. Ku pesa lo ku makou na ibu. Tukhari yau lai da. Di lo ngā leo da leo mho bu, di khomu ngā chūno na leo mho. Aira balomya pyo ya yin kaum le, makho ba bu sura gu balomya tati pya yin kaum le po. Tu sinza le kha cha ra twa jian po le, manne do ngā, nyaswa pya shin koromya ji chua la re, asyanana koromya le pa la re, Nyasamiyashin Kuramyajika Shiyanana Kuramyako Meishide Pata Ananda Kora Vito Di Pata Mi Bandi Adi Vito Ananda Lo Sipyene Mwego Timyantala Nyasamiyashin Miyemare Nyasamiyashin Adi Sakhali Dwadri Yalai Di Osa Doko Tu Matui Ghim Mamiyengema ญาสวาพญาရှင်เนี่ยอาชญานานากุรมยัตตุตุ้ยเมียนตัวฤสุเรอาจารย์อกองซงตัตเตยะบดุเวชิพญาเวชิอากุสยาสุโลบาเวชิญาสวาพญาเวชิไอ้တော့မတတ်နိုင်ဘူးသူစစ်စစ်မေးမြန်းနေတဲ့ဒီဟုတ်သေးဖญาပဲဆွဲထည့်ရတော့မှာပဲပေါ့ခုနကသူမေးလို့ရှိရင်သူတခြားစကားဘာမှမပြောတော့ ဖျားရှင်နဲ့အရှင်အနန္ဒကိုရောမြတ်တို့ပြောရတဲ့စကားပတ္တအနန္ဒအာတိဝိသောပတ္တမိဗန္တိကောရဝိသောအနန္ဒအစိတ်ပြင်းတဲ့မွေကိုသင်မြင်သလားမြတ်စွာဘုရားစိတ်ပြင်းတဲ့မွေကိုမြင်ပါတယ်မြတ်စွာဘုရားဒီစကားပဲတွင်တွင်ပြောနေတော့အမှုစစ်တဲ့သူတွေနည်းနည်းတော့လန့်လာ သူပြောတဲ့ဒီတရားခံပြောတဲ့ဇာတ်ကားထဲမှာမြတ်စွာဘုရားလည်းပါတယ်အရှင်အနန္ဒလည်းပါတယ်တဖရားလည်းပါလာပြီသံဃာလည်းပါလာပြီဆိုတော့ဒီအမှုသည်တုံတိုင်အမှုဟုတ်သေးလားဟုတ်တော့ဘူးเนาะအမှုကကြီးကျယ်သွားပြီသံဃာတွေလည်းပါလာပြီဘုရားလည်းပါလာအနန္ဒအစိတ်ပြင်းတဲ့မွေကိုသင်မြင်သလားမြတ်စွာဘုရားမြင်ပါတယ်မြတ်စွာဘုရား ဒါပဲထပ်တလေးလေးပြောနေတဲ့ခါကျတော့သူတို့ကလေမိမြန်စစ်ဆွေးတဲ့သူတွေကလေနည်းနည်းတော့ကြောက်လာ။ကဖညာလေးပါတယ်၊တန်ခါလေးပါတယ်။တီးသူဘာပြောနေတာလဲဘာတိပ္ပယ်နဲ့ပြောနေတာလဲတော့မသိဘူး။တို့မကင်ရဲတော့ဘူးပေါ့ဒီမှု။မေတ္တရာကြီးထံကိုသွားပြီးတော့အနှံမပဲဆိုပြီးတော့တရားခံကိုတသေကံပစ္စည်းရောယူပြီးတော့ခေါ်ပြီးတော့
ဘင်းကြီးထံသွားအပ်တယ်။ရှင်မင်းကြီးဒီလိုဒီအကြောင်းဖြစ်တယ်ပေါ့ဒီလေသမားညတထည့်အိမ်ဖောက်ထွင်းခိုးယူပြီးတော့အောက်ဆန်တုတ်ကိုလေကွက်ထဲမှာမြုပ်နှံထားတယ်လို့တသက်ကံနဲ့တကွချီရန်လက်ရနဲ့တကွဖန်ဆီမိပါတယ်။ဒါမှမဟုတ်သူပြောနေတဲ့စကားကမြတ်စွာဘုရားရှင်နဲ့အရှင်အနန္ဒကိုရောင်မြတ်တို့ပါဝင်နေတဲ့အတွက်ကြောင့်မို့လို့မဆုံးဖြတ်ရဲပါဘူးရှင်မင်းကြီးကိုယ်တိုင်ပဲဆုံးဖြတ်ပါဆိုပြီးတော့ဘုရင်ကြီးသွားအပ်တယ်အမှုကဘုရုစီရောက်သွားဘုရင်ကြီးစီရောက်သွားဘုရင်ကြီးကစဉ်းစားတယ်ပေါ့မြတ်စွာဘုရားနဲ့သံဃာတွေပါလာပြီဆိုလို့ရှိရင်ဒီကိစ္စကပေါ့ပေါ့တန်တန်တော့မဟုတ်တော့အလင်းစလို့ဆုံးဖြတ်လို့တော့မသိတော့ဘူးတည်တည်ချာချာစုံစမ်းမှဖြစ်မယ်ပေါ့ကျောင်းလိုက်သွားတယ်ဘုရားရှင်ကတော့မလျှောက်ရဲအရှင်အနန္ဒနဲ့တွေးတဲ့အချိန်ခါမှာမေးတယ်အရှင်ဘုရားမနဲ့တုန်းကမနဲ့စောစောတုန်းကဘုရားရှင်ကတော့မြတ်ကြီးဘယ်ကိုများကြွတော်မူပါသလဲဘုရားဟာတကားတော့မနေ့တုန်းကဘုရားမြတ်စွာလေခွင်းနဲ့ကြွသွားပါလေဘုရားရှင်တပါးတည်းလားဘုရားဆိုတော့မဟုတ်ဘူးကြုတ်လဲပါလေပေါ့အရှင်ဘုရားတို့လေခွင်းနဲ့ရောက်တဲ့အခါမှာဘာရင်များမြင်တွေ့ပါသေးတယ်လေဘုရားဘာရင်များပြောဆိုကြပါသေးလေဘုရားဆိုတော့အရှင်အနန္ဒကတကားတော်မင်းကြီးတဲ့အံ့ဩစရာပဲမနက်ကတို့လေကွင်းနဲ့သွားတဲ့အချိန်ခါမှာလေကွက်ထဲမှာယတနာထုတ်တထုတ်တွေ့တယ်။ဘာတွေ့တော့ယတနာထုတ်တထုတ်တွေ့တယ်တဲ့ဒါကဘုရားရှင်ကိုယ်တော်မြတ်ကြီးကအနန္ဒာအစိတ်ပြင်းတဲ့မွေမြင်သလားလို့မိတ်တယ်စိတ်ပြင်းတဲ့မွေမြင်သလားလို့မိတ်တခါတော်တဲ့ကျုပ်ကလည်းပဲဘုရားရှင်ကိုပြန်လျှောက်လိုက်ပါတယ်မြတ်စွာဘုရားစိတ်ပြင်းတဲ့မွေကိုမြင်ပါတယ်ဘုရားလို့လျှောက်ထားခဲ့တယ်ကဲအဲ့တော့ဘုန်းကြီးတို့လေသမားပြောတဲ့စကားအတိတ်ပဲပေါ်လာပြီပေါ့ဟောဒီလက်ခွက်ထဲမှာ तू မတွေ့ခင်မမြင်ခင်အရင်ဆုံးယတနာဒုက္ခကိုဘယ်သူမြင်တော့မြတ်စွာဘုရားမြင်တယ်အတိတ်ပဲကသူတောင်မှမတွေ့မမြင်သေးခင်မြတ်စွာဘုရားရှင်ကအရင်ဆုံးမြင်တယ်ဆိုတော့ဒီယတနာတုတ်သည်သူခိုးလာတယ်သူယူလာတယ်ဆိုတာဟုတ်သေးလားမဟုတ်တော့မင်းကြီးစဉ်းစားလို့ရသွားပြီအမှုဖန်ကိုစင်ကျင်လို့ရသွားပြီဒီကိစ္စမှာလေသမားအပြစ်ရှိလားပြစ်မရှိဘူးကဲသူနဲ့လည်းပဲဘာမှမဆိုင်ဘူးပေါ့သူခိုးလာတယ်ဝက်လာတယ်ဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးမြင်စရာအကြောင်းရှိလားမရှိဘူးကိုဘုရားရှင်ကိုရောင်မြတ်ကြီးနဲ့ရှင်အနန္ဒကိုရောင်မြတ်တို့ရှေးဥစွာမြင်တယ်အရင်ဆုံးမြင်ခဲ့လို့မြတ်စွာဘုရားရှင်ကတတိပေးတယ်အစိတ်ပြင်းတဲ့မွေဥစ္စာယတနာတွေကိုမြတ်စွာဘုရားရှင်ကဘလို့တတိပေးတော့အစိတ်ပြင်းတဲ့မွေလို့တတိပေးတယ်အဲ့ဒါလေးခွင်းတို့ပြိဿယမှတ်ထားတော့ကိုဥစ္စာကိုပစ္စည်းတွေကိုသိကိုနှစ်သက်လွန်တက်မဲ့လွန်တန်ရာလွန်လို့ရှိရင်ပြန်ပြန်တတိပေးဘုရားရှင်ကတော့အစိတ်ပြင်းတဲ့မွေလို့ပြောတယ်ဘယ်လိုပြောတော့ကဲစိတ်လည်းမပြင်းဘူးလားစိတ်ပြင်းတယ်နော်ဒီဥစ္စာပစ္စည်းတွေကိုအကြောင်းပြုပြီးတော့မလုတ်တဲ့ဓာတ်တွေလည်းလုတ်ကြတယ်မလုတ်တဲ့ဓာတ်တွေလုတ်ကြတယ်ပေါ့ချမ်းသာတဲ့သူဖြစ်စေဆင်းရဲတဲ့သူဖြစ်စေလောဘဇောတွေတိုက်လာတဲ့ခါကြလို့ရှိရင်ဒီဥစ္စာပစ္စည်းတွေရဖို့ဆိုလို့ရှိရင်လူဖို့လည်းဝန်မလေးတတ်ဖို့လည်းဝန်မလေးဆင်းရဲတဲ့သူကလည်းပဲလိုချင်တာပဲချမ်းသာတဲ့သူကလည်းလိုချင်တာပဲလိုချင်မှုကိုအကြောင်းပြုပြီးတော့ဒီဥစ္စာပစ္စည်းတွေဒီအစိတ်တက်အောင်ဖန်ပြီးလိုက်တယ်ဆိုလို့ရှိရင်နော်ဘုန်းကြီးတို့အစိတ်တက်သွားပြီဆိုလို့ရှိရင်ဘာမှမမြင်တော့လှုပ်တင်တယ်မလှုပ်တင်တယ်ဆိုတာမြင်သေးလား
ဲတင့်တယ်မတင့်တယ်တော်တယ်မတော်တယ်ဆိုတာဉာဏ်လေးနဲ့မှမြင်နိုင်တာအဲ့ဒီဉာဏ်ကိုလောဘကဖုံးလွှမ်းသွားတယ်လောဘဖုံးလွှမ်းသွားအောင်ဖန်တီးနိုင်စွမ်းရှိတဲ့ဥစ္စာပစ္စည်းတွေသည်အစိတ်ပြင်းတဲ့မွေဘာအစိတ်တွေတက်တော့လောဘအစိတ်ဟာငါဥစ္စာငါပစ္စည်းလည်းမထိနဲ့ငါပိုင်တဲ့ပစ္စည်းကိုလည်းမလုနဲ့ငါပစ္စည်းလည်းထိလို့ရှိရင်တော့တတ်ရမှာပဲဖြတ်ရမှာပဲဘာတွေဝင်လာတော့ဒေါသအစိတ်ပါစိတ်တက်ကဲဒေါသအစိတ်လည်းမလာဘူးလားကဲကိုအိမ်တခုတက်လို့ရှိရင်ဘုန်းကြီးတို့ပြိတ္တကြီးတွေ့ကြရနဲ့ကောက်ပြေးကောက်ရိုက်မလုဘူးလားဟာတခါတည်းတတ်မယ်ဖြတ်မယ်ဆိုတာဒီမဖြစ်လာဘူးလားသတ်ကြဖြတ်ကြတာပဲဒီဥစ္စာပစ္စည်းအကြောင်းပြုပြီးတော့မပြုသင်တဲ့လုပ်တယ်လည်းပြုလုပ်လာကြတယ်မပြောသင်တာတွေလည်းပြောဆိုလာကြတယ်မကြံကောင်းမစီရာတွေကိုလည်းပဲကြံစီစဉ်းစားလာကြတယ်အဲကြောင့်တလောလေးကဘုန်းကြီးစိတ်ထဲသဘောပေါက်လို့စာလေးတစ်ပိုက်တောင်ရည်ထားသည်ရှင်းတော့ကမလုပ်သင့်တာတွေကိုလုပ်လို့မဖြစ်တင်တာတွေဖြစ်ခဲ့ကြပြီ။เนาะအရင်ရင်တော့ကလည်းပဲမလုတင်တာတွေလုတဲ့အတွက်ကြောင့်မလို့မဖြစ်တင်တာတွေမဖြစ်ဘူးလား။ကဲအခုလည်းပဲမလုတင်တာတွေကိုလုနေလို့မဖြစ်တင်တာတွေဖြစ်နေတယ်ပေါ့။တခါတလေကြောက်လို့ရှိရင်မချောင်းဝမနာသာမမြင်ရစရာတွေမဖြစ်နိုင်ပါဘူးမဖြစ်တင်ပါဘူးဆိုတာကြီးတွေဖြစ်နေကြအလတ်တလုံးမှလည်းရှိတာပဲမလုတ်တဲ့နာကိုလုတ်လို့မဖြစ်တဲ့နာတွေဖြစ်တယ်။နောင်ကိုလည်းပဲမလုတ်တဲ့နာတွေကိုလုတ်မယ်ဆိုလို့ရှိရင်မဖြစ်တဲ့နာတွေဖြစ်လာမှာပဲ။အဲ့ဒီအကြောင်းလေးတွေးမိလို့ဘုန်းကြီးစာလေးရေးထားတယ်မပြီးနိုင်တဲ့မပြီးဆုံးနိုင်တဲ့သင်္ကန်းစာလို့ခေါင်းစဉ်လေးတတ်ပြီးတော့စာလေးရေးပြတယ်။ကတိသင်္ကန်းစာတွေပြီးနိုင်လားပြီးနိုင်ဘူးတိတိကြီးနဲ့ထက်ခါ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 ဖြစ်နေကြရှင်းတော့ကလည်းမလုတ်တင်တာလုတ်လို့မဖြစ်တင်တာတွေဖြစ်ပြီးပြီခုလည်းပဲမလုတ်တင်တာတွေလုတ်လို့မဖြစ်တင်တာတွေဖြစ်နေတယ်နောင်ကိုလည်းပဲမလုတ်တင်တာတွေကိုလုတ်ရင်မဖြစ်တင်တာတွေဖြစ်အောင်မှာပဲကသင်္ကန်းစာယူဖို့မကောင်းလားယူတော့ယူနေတာပဲနော်ဒီသင်္ကန်းစာလည်းယူရင်ထပ်လုတ်ရင်ထပ်ဖြစ်ရင်ယူရင်ထပ်လုတ်ရင်ထပ်ဖြစ်ရင်လည်းပြီးနိုင်လားမပြီးနိုင်ဘူးဖြုံးမှာပဲဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကသတိပေးသွားတယ်ဥစ္စာပစ္စည်းဆိုတာဒီအစိတ်ပြင်းတဲ့မွေဥစ္စာပစ္စည်းဘာနဲ့တူပစ္စည်းဥစ္စာဆိုတာဒီစိတ်ပြင်းတဲ့မွေနဲ့တူပါလေလောဘအစိတ်တွေလည်းပဲထွက်လာတယ်ဒေါသအစိတ်တွေလည်းထွက်လာတယ်မောဟအစိတ်တွေလည်းတက်လာတယ်ခုလေသမားကြီးကြည်လိုချင်မှုနဲ့ငါပိုင်ပြီးငါဆိုင်ပြီးငါရပြီးငါရတဲ့နဲ့ငါပိုင်တဲ့နဲ့ကသူလည်းပဲလောဘစိတ်တက်တယ်ပေါ့ဟောပိုင်ရှင်ကလည်းပဲသူ့ဥစ္စာသူ့ပစ္စည်းခိုးရကောင်းလားဆိုပြီးတော့တွေးတဲ့လူကိုဖန်စီခိုင်းတယ်နှိပ်စက်ခိုင်းတယ်ထောင်ချခိုင်းတကယ်ဆိုလို့ရှိရင်ဒီမှုမှာသူမပါဘဲနဲ့ဖန်စီခံရနှိပ်စက်ခံရထောင်ချခံရအပြစ်မရှိဘဲနဲ့အပြစ်ပေးခံရဒီတော့အပြစ်ပေးတဲ့သူတွေမှလည်းပဲဘုန်းကြီးတို့ပရိသတ်ကြီးအပြစ်မရှိဘူးလားတော့အပြစ်မရှိတဲ့သူကိုအပြစ်ပေးတယ်ဆိုလို့ရှိရင်ပေးသူမှလည်းပဲအပြစ်ဖြစ်တယ်ဘယ်သူမှမကောင်းသူလည်းမကောင်းကိုလည်းမကောင်းသူ့မှလည်းပဲအကုသို့တွန်းရတယ်ကိုယ်မှလည်းပဲအကုသို့တွန်းရဘာကြောက်လဲလို့ပြန်ကြည့်လိုက်ရင်လောဘဒေါသမောဟအဲ့ဒီလောဘဒေါသမောဟတွေကိုဖြစ်စေတာဒီအစိတ်ပြင်းတဲ့မွေနဲ့တူတဲ့ပစ္စည်းဥစ္စာအဲ့ဒါသတိပေးသားပဲမြတ်စွာဘုရားကသတိပေးသွားတယ်အာဒါကိုမမြင်နိုင်ပဲနဲ့လေသမလူချင်းစိတ်နဲ့ယူလိုက်တော့ခုဖန်ခံရအမှုမှန်ကိုစစ်ဆေးတော့မှဒေသေချာချာမိမန်းဆုံးသန်းတော့မှဩသူမမြင်ခင်မှာဘုရားရှင်နဲ့အရှင်အနန္ဒကိုရောမြတ်ကြီးမြင်သားပဲနော်အရှင်အနန္ဒလည်းပဲတက်တည်ဖြစ်တယ်ပေါ့မြတ်စွာဘုရားလည်းပဲတက်တည်ဖြစ်တယ်ပေါ့ဒီတော့မှခုနကလေသမအမှုကလွတ်ရဒီချိန်မှာဘုရားရှင်ကိုရောင်မြတ်ကြီးကတရားတစ်ပုဒ်ကိုခေါ်ပါတယ်နတ္တံကမ္မကတံသာတုယံကတ္တဝလူတ္တပတိ
Yata atumukho rodam vipakam pati devati. Yangama jemugo katwapyu ye anutapati naunata phambubanya yi. Dangaman to mudhi na padu makaundi thaliyati. Dangaman to mudhi na katam mapyu amapyu tenthi thaliyati. Iti to bhagava bhuno chapatakhin payashin goram yajiti. Kathe di karuna shita mita apshe kaunswa matwe hocha do muge mabhi tati. Payashin goram yajika pipya gochi khamira tangweka nyampoao. Nauna dabham bhuban sita de alaude di malaude ne alaude. Koyo duba badu goma kaunyu chanda mabide alaude di malaude ne alaude. Sinalo go bhuban sita sinye sita nisa tate alaude di badu ma malaude ne alaude ma malaude na rigo lauye. Nauna chayma mye ye si cha ngujwe ya le me. Atu mukho rodhane. Nyanabha manya yiri sija bhiro. Rodhan rodhan dongo jwe leya. Vipaka makaune jodhya ko pati devati khanzai niyame. Malaute nare go lo ye. Naukama singalong pūpanyu ne maka ngujwe niyame. Pūswe niyame. Sojo dokhari khaniya vali me. Namenya. Nyaswabhiyare dibongdi niro. Pshetabhare nyaswabhiyare. Hari Ledamadi, a PMSI, Dubam Yasamia, the video to a Jishi de Timido Pansi Ke Badi de Yangneke Badi de Nase Ke Badi de Yasamia Payashin Goram Yaji, a Jizu Doja Dudi Pansi Chung Makaya Bene, Lom Yamugo Yabare Yasamia, Bidangan, Lubare Yasamia, Lom Yasamia, Ke Lobo, Nangari, Ke Lo. เกติรพญาศิษย์เตียขอไล่เตเจิงเตตนาวาทานิเตียนิกงสงเนเจิงกาไนกัตตะโกเลตมะติตตัตตปฏิภะเลตตัตตปฏิโพไนปฏิฏฐะหิก้องสวามะตวยตีเกบาเวดอตะดี တရားနေကုန်းဆုံးတဲ့အချိန်ကမှလေသမာတောတာပံဖြစ်သွားတယ်။ဘာဖြစ်သွား?ကဲတဏိတာလေးမှသူကြုံတွေ့လိုက်ရတဲ့ဖြစ်ရ။မနဲ့ဇောကြီးယတနာတို့ကောက်ရတယ်ဆိုပြီးတော့ဝန်တာအားရလေဖြစ်ခဲ့ရ။ဘာမှမကြသေးဘူးတခိုးလို့ဆွဆွဲခံရတဲ့ရိုင်းတဲ့ထူထောင်ခံရတဲ့အချုပ်နောက်ခံရတယ်။ကောင်းကျိုးဆူကျိုး မျိုးမျိုးမကြုံဘူးလားတော့တဘာဝပဲတော့လူဘဝမှာဘုန်းကြီးတို့အကောင်းကြီးပဲမျှော်လင့်သားလို့လေမရအမြဲတမ်းကောင်းနေမယ်လို့လည်းပဲတွတ်ထားလို့မဖြစ်နိုင်ဘူးအမြဲတမ်းဒုက္ခရောက်နေမယ်လို့ဟောတွတ်လို့ရလားဖြစ်ရှင်ကိုယ်တော်မြတ်ကြီးရဲ့တရားဓမ္မကိုနာယူလိုက်ရ ဖျားရှင်ရဲ့တရားဓမ္မနာယူရတဲ့အတွက်ကြောင့်မို့လို့သောတာပန်ဖြစ်ရတယ်။တမျိုးတွက်ကြည့်လို့ရှိရင်သူသာအဖမ်းမခံရဘူးဆိုလို့ရှိရင်တရားနာတဲ့စီရောက်ပါ။ဒီအဲ့ဒါလေးပဲတမျိုးကောင်းတယ်လို့ပြောရမှာပဲနော်။ဖမ်းတာမခံရဘူးဆိုလို့ရှိရင်မြတ်စွာဘုရားရှေ့မှောက်ကိုလည်းပဲရောက်เสียအကြောင်းမရှိ။ ကဲမိုးလင်းရမိုးချုပ်တနေ့လုံးအလုပ်လုပ်နေရမိုးလင်းရနေမိုးချုပ်လေထွန်နေရတယ်ထွန်ရက်နေရတယ်စိုက်ပျိုးနေရတယ်ဆိုတော့သူ့မှာကြောင်းသွားဖျားသွားဖို့အချိန်ရှိလားတရားနာဖို့အချိန်ရှိလားခုဖန်းခါရတာပဲကံကောင်းကောင်းတော့တချို့အဲ့လိုဒုက္ခကြုံတော့မှဖျားနေတရားနေတွေ့သွားကြတာလည်းရှိ ဒုက္ခမကြုံငင်တော့ငါဖျားတရားကိုမိနေရတတိမယအာဒုက္ခရောက်ပြီဆင်းရဲပြီပြဿနာတွေရှိလာပြီဆိုတဲ့အခါကျမှဖျားကေပါတရားကေပါသံဃာကေပါတွေဖြစ်လာကြဖျားတရားသံဃာကိုအားကိုးလာကြ
သူကံကြမ္မာအလက်ပြောင်းလေးတွေအံ့ဩစရာကောင်းလုံးလို့ခုဆင်းရဲတွင်နဲ့နေရာကနေပြီးတော့ချမ်းသာတော့မယ်လို့ဝမ်းသာယုံရှိသေးတယ်ဖန်ခံရဖန်ခံရလို့ကိုယ်စိတ်နှစ်ပါးပူပန်ဆင်းရဲနေရတဲ့အချိန်ခါမှာတရားနာရတရားနာရတော့သူ့အသိဉာဏ်တွေပွင့်သွားတယ်မြတ်စွာဘုရားရှင်ကတော့တည်ပြီးသားဒီလေသမားဒီနေ့ဘာဖြစ်မယ်ဆိုတာကိုမြတ်စွာဘုရားကြိုးမြင်တယ်နော်ကြိုသိတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဒီမှာကရုဏာတော်နဲ့ကောင်းစွာစောင့်ရှောက်တယ်ဒုက္ခရောက်နေတဲ့လေသမားကြီးကိုဘုရားရှင်ကိုရောမြတ်ကြီးကကယ်တင်လိုက်တယ်ဘယ်သူကယ်လိုက်တာလဲဘုရားကယ်လိုက်တာဘာကြောင့်ကယ်ပါသလဲဆိုရင်တဲ့သူမှတရားရနိုင်တဲ့ပါရမီတက္ခဏ်နေရှိနေလို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတရားဟောတယ်တရားဟောတယ်ဆိုတာဘုန်းကြီးတို့ဟောသလိုမဟုတ်ဘယ်ပုဂ္ဂိုလ်ဒီจุတန်းဝင်နိုင်တယ်လဲဘယ်သူကတော့အသိဉာဏ်နေရင့်ကျက်နေတယ်လဲငါဘုရားရှင်နဲ့တွေ့ကြုံတရားနာလိုက်ရလို့ရှိရင်ဘယ်သူတွေကမဉဏ်ဖွဉဏ်နေရမလဲတိတိချာချာကြည့်ပြီးမှဟောတော်မူတာကဘုန်းကြီးတို့ဟောတာပြည့်နေသူရှိတဲ့နေရာတော့ဟောရဒီနေ့ဘကုနောက်နေ့ရန်ကုန်နောက်တနေ့မန္တလေးအသောတနေ့တချီလိုက်နောက်ရကြလို့ရှိရင်ဟိုရေတို့ဘိတ်တို့ရောက်ချင်ရောက်ကိုဟောတဲ့တရားဘယ်နှယောက်သောတာပန်ဖြစ်မယ်သက္ကတာကံဖြစ်မယ်အနာကံဖြစ်မယ်ဆိုတာကိုဘုန်းကြီးတို့ကိုယ်တိုင်ကသိလားမသိဘူးဟောရန်တမ်းပြီးတော့ဟောနေရတယ်လို့ပဲဘုရားရှင်ကြတော့ဒီလိုမဟုတ်ဘသူကားတော့ဖြစ်တရားရမယ်ဆိုတာကိုသိဒီလေသမားကြီးသည်ဒီနေ့မှကျင့်သည်ဧကံတရားရလိမ့်မယ်သူဘဝကိုသူဆင်းခြင်းတန်ဝေကဉာဏ်လေးဝင်လာလိမ့်မယ်ဘာဉာဏ်ဝင်မှာတခါတရားမှာဆင်းရဲဒုက္ခကြုံတော့မှလည်းပဲတန်ဝေကရအမြဲတမ်းချမ်းသာပြည့်စုံနေရင်လည်းပဲဘုန်းကြီးတို့ပြိဿကြီးတန်ဝင်ကားကမဖြစ်တတ်ဘူးနော်ကဲသူ့လုံသူ့လုံနေတယ်မိုးနေရမိုးချုပ်ပါရီသမီးရေစီဝါရေပေါ့အားကိုမအားရဘူးနားကိုမနားရဘူးဆိုပေမဲ့လို့ကိုယ့်အလုပ်လေးနဲ့ကိုယ်နေကိုယ်ပတ်ဝန်းကျင်လေးနဲ့ကိုယ်နေတဲ့အခါမှာတန်ဝင်ကားညံဖြစ်ဖို့လွယ်လားမလွယ်ဘူးခုသူ့ဘာကြောင့်တန်ဝင်ကားပေါ်သွားလဲဖန်းစီခံရချုံနောင်ခံရနှိမ့်ဆက်ခံရယူယူသားသားနေတဲ့သူဘာဖြစ်လို့ဒုက္ခရောက်တလေပေါ့မင်းเสียရှိတယ်။ရှင်ပြသူပွားမကောင်းမှုအကုသို့လုံးလို့သူခံရတာလေလို့ဘုန်းကြီးတို့မေးကောင်းမေးလိုက်။လက်ရှိဘဝမှာသူသည်ယူသားဖြောင့်မတ်စင်ကြယ်တဲ့သူဆိုတာမှန်တယ်။သို့တော်လူတယောက်မှာဗုဒ္ဓဒေသနာဘုရားရှင်ရဲ့တရားဓမ္မအရာကြည့်လို့ရှိရင်ပိဿုပံကံကြီးပဲကြည့်လို့လည်းမရသေးဘူး။ခုတော့လူကောင်းပေါ့။နောက်ခုလူကောင်းပြီမဲ့လို့အရင်အရင်ဘဝတွေတုန်းကလူဆိုးဖြစ်ခဲ့တဲ့ဘဝမျိုးတွေမရှိနိုင်ဘူးလား။အဲခုတော့ရိုးသားဖြောင့်မတ်တဲ့သူပေါ့။ကိုကြောင့်ကိုတီကိုကိုကိုယုံတယ်ငါပထမမှသူများဥစ္စာမတရားမကုန်းဘူးမွဲ့ဘူး။ဒါမဲ့လို့ဘာလို့သခိုးဆွဲခံရလဲအရင်အရင်ဘဝတွေတုန်းကသူတကြိမ်တစ်ခါလောက်ပဲဖြစ်ဖြစ်ပေါ့ဘဝတစ်ခုခုမှာခိုးယူခဲ့တဲ့အဒိနာဒါနကံမပါနိုင်ဘူးလားပါနိုင်တာပဲလုတ်ခဲ့တဲ့ကုသိုလ်ကံကလည်းပဲဘုန်းကြီးတို့ပရိသတ်ကိုကောင်းကျိုးပေးဖို့စောင့်နေတာပဲပြုခဲ့တဲ့အကုသိုလ်ကံတွေကလည်းပဲမကောင်းကျိုးပေးဖို့စောင့်နေတာပဲဟာတချို့ကအာမလို့အာမညာနဲ့တို့တွေမဟုတ်တာတွေလုတ်မကောင်းတာတွေလုတ်ဘုရားတရားသံဃာတွေပြတ်မှဆော်ကားနေတာဘာအပြစ်မှလည်းမရဘူးဘာမှလည်းပဲဆိုးကျိုးမပေးဘူးလို့တွက်နေတယ်မနေဘူးတော့အချိန်ကျလို့ရှိရင်တော့ရမှာပဲဒီဘဝမရလည်းပဲနောက်ဘဝနောက်တန်တရားမှာလွတ်ပရှောင်လို့မလွတ်ဘူးကံဆိုတာလုတ်ခဲ့ပြီးပြီဆိုလို့ရှိရင်ပြုတ်ပြင်ဖို့မဖြစ်နိုင်တော့ကုသိုလ်ကံဒီကောင်းကျိုးကိုပေးပါလိမ့်မယ်အကုသိုလ်ကံဒီကျင်းစီဧကံမကောင်းကျိုးကိုပေးလာလိမ့်မယ်ဒီကုသိုလ်ကံအကုသိုလ်ကံအကျိုးပေးတွေကလွန်မြောက်ခြင်းနဲ့ဆိုရင်မဉ္ဇဉ်ဖွဉ္ဇဉ်ရမဖြစ်မေ။ဘာရမ
อจุปีดิบาจุปีมามะรู้จินတော့ဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပရိသတ်ရေနိဗ္ဗာန်ရောက်မှာဖြစ်မယ်ပေါ့နိဗ္ဗာန်ရောက်သွားတဲ့သူယန္တာဖြစ်သွားတဲ့သူအကုသိုလ်ကံတွေကလည်းကျိုးမပေးနိုင်တော့ကုသိုလ်ကံတွေကလည်းပဲကျိုးမပေးနိုင်တော့ဘူးသူကမှကုသိုလ်အကုသိုလ်တွေကနေလွတ်မြောက်သွားတဲ့သူကုသိုလ်ရှိသေးရင်လည်းပဲကောင်းကျိုးတွေရအောင်မယ်အကုသိုလ်ရှိလည်းမကောင်းကျိုးတွေရအောင်လုံးတယ်မလုံးတ
ဒီနေရာမှာရောက်နေကြတဲ့ညာသံဃာပရိသတ်တို့ဒီလည်းပဲဒေသနာဝါဒနေတရားဤကုံဆုံးတဲ့အချိန်ခါ၌သောတာပန်ဖြစ်ပါပြီ။သမ္ပတ္တပိက္ခုပိဒီနေရာမှာရောက်နေကြတဲ့ညာသံဃာပရိသတ်တို့ဒီလည်းပဲဒေသနာဝါဒနေတရားဤကုံဆုံးတဲ့အချိန်ခါ၌သောတာပတ္တိဖလာတိနိသောတာပတ္တိဘောဇ္ဇတိတို့သို့ ပါပုနေတုကောင်းစွာမသွေရောက်တော်မူကြလေကုန်သတည်း။တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဒီလေပဲတရားဆုံးတဲ့အချိန်ခါမှာလေသမားကြီးကိုအကြောင်းပြုခံခေါ်တဲ့တရားဒေသနာနာကြားပြီးတဲ့အချိန်ခါမှာတချို့ကသောတာပန်တချို့ကသကတာကံတချို့ကအနာကံတချို့က ยะหันนาလို့အတိအသင့်ပညာဖွညာလေးညာသွားကြလေကဒီတရားဒီဖြစ်ရဒီအကြောင်းညာမှာဘုန်းကြီးပြောခြင်းနဲ့အသိပင်ကလုတ်တဲ့မလုတ်တဲ့ဆိုတာကိုပညာညာနဲ့နှိုင်းချင်းစဉ်းစားတတ်မယ်လုတ်တဲ့နဲ့ဆိုရင်လောက်ရမယ်ပေါ့မလုတ်တဲ့ဘူးဆိုလို့ရှိရင်လုတ်ခြင်းပေမယ်လို့ရှောင်ကျင်ရမယ်ဆိုတဲ့เนาะအတိတရားလေးဘုန်းကြီးတို့ပြိဿကိုပြပါတယ် ညစာပြရရဲ့အဆုံးအမတရားသမားတွေကိုလိုက်နာကျင့်သုံးပြီးတော့ကောင်းကျိုးချမ်းသာဖြာပြရည်ရရှိကမညံဖွညာကိုလည်းပဲမြတ်မောက်ပြုနိုင်ကြပါစေလို့ဆုတောင်းပြီးတော့ပဲတရားဤကုံချုပ်ကြစို့ဗောဓိယပစ္စယဟောတုဣတံသောပုညမင်္ဂလံပုညဘာကံသူလည်းဘန္တုပမောဒံတုသတေဝကာ နောမြတ်သာကြီးပါရမီရင်ကျူးဇာနေတို့တော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဤသာပုညမင်္ဂလံဗုဒ္ဓံခေါ်ကြတရားဒေသနာများဩဝါကိုနာဂမသဗျံခေါ်ကြ၍ပွားများကျင့်ကြံဖာမန်ကျုကုံအထွေရသည့်ကုသိုလ်ပုညမင်္ဂလာသည်ဗောဓိယသစ္စာလေးအခန်းစဉ်ကိုပြန်ရှင်းစုခုတို့ဖူးယသံဗောဓိညာဤ ပစ္စယဥပ္ပန္နတိယမိယသဖြင့်မုတ်ချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စေမသွေဖြစ်ပါစေသတည်း။ဤတံပုံညပါကိစ္စဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမသဗျံဟောကြား၍ပွားများကျင့်ကြံဖာမန်ကျုကုံအာထုယသည့်ကုသိုလ်ပုံညမင်္ဂလာဤဖို့ပါကကိုလည်းသတေဝကကပ္ပမဏိသမယဝိနည်းများစွာ သတ္တဝါနန္ဒမန္တမြတို့သည်သုလေပန်သူရှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တဲ့ကဲ့သို့ဤတင်းွယ်စိတ်မှထုံးတဲ့အိဋ္ဌာယုံတွေ့တို့လုံးမကြည်နုကိုယ်ပိုင်ရယူနိုင်ကြပါစေကုန်သတည်း။သုလာတာကိုစီကိုစီလုံးကြီးရွယ်ကြည်သာရှင်ပြေဝါလုံးမြတို့ရယူကြကုန်ပြီ၍ပမောဒံတူကိုစိတ်နှပြလို့ဤစာပြပြေကကျွယ်မောက်ဝမ်းမြောက်နိုင်ကြပါစေကုန်သတည်း။ ဝါပမောဒံတုလူပြေမကန္တပြေမဆက်သွေလျက်ထဲနေပြမချင်းလိုမှုပြသတဲ့ကဘာတုံအောင်သတ္တဟုန်ဉျံလျံမောက်ပြီလျင်ဝါမြဝန္တာပဋ္ဌနာအောင်စုခါကပြုလျက်သာတုသံအောင်နမိတ်ဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကို